အဂတိလိုက်စားတယ်ဆိုတာကမင်္ဂလာရှိတဲ့အရာတော့မဟုတ်ဘူးဒီမင်္ဂလာမရှိတဲ့အရာကိုလက်ခံကျင့်သုံးနေကြတဲ့လှုပ်ရှားနေကြတဲ့လူရှိတယ်လို့အတိုင်းကြီးဆုံးလို့တဏှာကြီးနေနေဘူးလို့ဒီလိုအဂတိလိုက်စားတဲ့ဟာကိုနှိမ်နှင်းမှုပါပြောင်းလုပ်ဖို့ဒီလိုအဖွဲစည်းဖွဲ့မယ်ဆိုတာတော့အများကြီးဝတ်တာဒီမှာအလုပ်တစ်ခုကိုလုပ်တယ်ကြာကျွန်တော်လူငွေအလုပ်လုပ်တယ်လူငွေအလုပ်လုပ်တယ်ဆိုလူငွေကောင်းဆောင်ကောင်းဆောင်မိုင်းနေရှိရဥပဒါကိုအပြင်းမျိုးလို့ဒီလိုဥပဒါကိုလုံးဝဆောင်ဖွဲ့စားတဲ့တာဝန်အသီးသီးယူထားတဲ့လူတွေရှိတယ်ဒီလူတွေရတယ်တကယ်ကိုယ်လက်ကြကိုယ်လုံးကိုယ်တည်လာကိုယ်လုံးချုံလို့ရည်ကြီးဒါမှလည်းဒီအသင်းဖွဲ့ကိုဦးဆောင်ကြတယ်အဲ့တော့ထုံကြီးသူစားသမဒါကြီးအနေနဲ့ဒီလိုအဂတိလိုက်စားတာပပျောက်ဖို့ဖွဲ့စည်းရဲ့ဆိုတာစီစစ်တေချာစီစစ်ပြီးဖွဲ့စည်းရဲ့ဆိုတော့အရန်တော်ကြပါတေသေးချာချာစီစီစစ်စစ်နဲ့လူရွေးပြီးတော့ဖွဲ့စည်းပြီးတော့ဒီပပျောက်ကိုလုပ်ဖို့အရေးကြီးတယ်ဆိုတော့ဘုရားဦးစီဦးဆောင်လုပ်မဲ့လူတွေအဖွဲ့စည်းတွေအဖွဲ့ဝင်တွေအားလုံးကလည်းဒီဟာနဲ့အဂတိတိုက်စားရတယ်ကင်းလုပ်ဖို့အရေးကြီးပါတယ်အဲ့လိုလုပ်မှလည်းတကယ်အဂတိတိုက်စားမှုပြဿနာပါကြောင်းနဲ့ကြောင်းရှုံးကြည့်